ပတိုင်ပင်လို့ခေါ်ပါတယ်။တတိပကလုံမီကြီးအသက်အရွယ်ကြီးလာသောအခါမှာဝိဇ္ဇာသောကြီးတို့ကိုခေါ်ယူတိုင်ပင်၍တရားမြင့်ဆက်တာသောမနောမညပဒံများရင်လာနှင့်မင်းမြောက်တန်းသာတို့ကိုရှင်မြင့်တင်ပြရ၏။အနောက်ဘက်တပါလုံးငယ်အကွာကြီးလာသောကြောက်ကအာမိုက်ပုံကကြီးမှသောမင်းတို့သာတူညီရမည်ဟုသစ္စာအဋ္ဌကံခဲကြပါတယ်။၎င်းကိုမင်းလုံးမင်းကြီးရွှေနာတော်ကြားသည့်တော်မူသောအခါကြောက်တကမင်းကြီးဥပါကိုခေါ်၍တပတ်လတ်တာဆုံးမြင်သွားပြီးအောက်တော်သို့သွား၍ကြောက်ကြအောက်ကတရားမြင့်ဆက်တာသောမနောမညပဒံများရင်လာနှင့်မင်းမြောက်သားသားတို့ကိုတူးဟုဆက်တရမည်ဟုအမိတော်မြတ်မှတ်တော်မူပါတယ်ရှင့်၎င်းကိုရမည်မရမည်ဆိုတာမိသူမှမသိရှိသေးပါတွင်ကြီးများသာကြက်ရှိနေပါတယ်ထိုတွင်ကြီးများကိုဥပတိုက်ပြီးခေါ်တင်ပါတယ်ရှင့်ဘုရားရှင်ရပါတယ်